လောကသားများတွေကကျွန်တော်တို့မြန်မာနိုင်ငံရုပ်ရှင်စီးရုံးကနေမိသူပါစေဆိုပြီးချက်ပေးလိုက်တဲ့ပုံပတ်2018ခုနှစ်အတွက်မြမရုပ်ရှင်ထူးချွန်စုပြည့်ရပွဲကိုလာမယ့်မတ်လ23ရက်နေ့ရန်ကုန်မြို့ရွှေထုတ်တင်ကမှာပြုလုပ်ဖို့ရထားတယ်လို့သိရပါတယ်။ကယ်ဒမီစုတွေကိုအနုပညာရှင်တက်ပညာရှင်အယောက်40နဲ့ဖွဲ့စည်းထားတဲ့ရုပ်ရှင်ထူးချွန်စုရွေးချယ်ရေးကော်မတီကရွေးချယ်ပြည့်ရသွားမှာဖြစ်ပြီးလက်ရှိမှာတော့ဇက်ကားတွေကိုစတင်စစ်ဆေးအကဲဖြတ်နေပြီဖြစ်ပါတယ်။ဒီနေ့မှာတော့ကယ်ဒမီအတွက်သတ်မှတ်ထားတဲ့ထူးချွန်စုအားလုံးကိုပြည့်ရချီးမြှင့်သွားမှာဖြစ်ပြီးစုတစုကိုတော့ရွှေ5ချက်သာပြည့်ရသွားမှာပါ။2018တနည်းလုံးစာယုံတင်ပြသထားတဲ့ရုပ်ရှင်က83ကားရှိပြီးအကယ်ဒမီစီးရင်ဝင်စကားတင်စကားတွေကိုတော့ပွဲမကျင်းပါမီတပတ်အလိုမှာအသိပေးကြေညာသွားမှာဖြစ်ပါတယ်ရှင်။